okay. ဒီမိုကရေစီကိုမရောက်လာတဲ့အခါမှာဒီမိုကရေစီရဲ့နိုင်ငံရေးအင်အားစုတွေနဲ့ပတ်သက်ပြီးတော့ဘယ်လိုအကြံဉာဏ်များပေးခြင်းပါလဲခင်ဗျာ။ဟုတ်ကဲ့။ဒီမိုကရေစီကိုမရရအောင်ယူဖို့ပြင်ဆင်ထားဖို့ကျွန်တော်တိုက်တွန်းလိုပါတယ်။ဟုတ်ကဲ့ခင်ဗျာ။ဒီမိုကရေစီကိုမရရအောင်ယူမယ်ဆိုတဲ့အခါမှာဥပမာအပြင်ကျွန်တော်တို့ရန်ကုန်မှာရှိတဲ့အနာဒီအဖွဲ့ချုပ်ကြီးကနေပြီးတော့ရှင်ဦ
်မှုကြီးဖြစ်တဲ့အတွက်ဒေါ်စန်းစုကြည်မလွတ်ဘူးရလည်းပဲပြည့်စုံသွားပါမယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ NLD ရရွေးကောက်ပွဲဝင်စစ်ဝင်စစ်ကိုတရားထုတ်ဘယ်လိုများချင်းမြတ်ပေးနိုင်မှာလဲခင်ဗျာအဲဒီကိစ္စနဲ့ပတ်သက်လို့ NLD ပြည်တွင်းမဟောကနေဒီကိစ္စကိုဖြေရှားရမယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ရဲ့ personal ကပြောရမယ်ဆိုလို့ရှိရင်တော့နာဖကဒီမိုကရေစီဒေါ်စန်းစုကြည်ကိုလွတ်ပေးသည်ဖြစ်စေမလွတ်ပေးသည်ဖြစ်စေကျွန်တော်တို့စစ်မှန်တဲ့ဒီမိုကရေစီကိုမတော်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒေါ်စန်းလမ်းပြန်တိုင်းဒေါ်စန်းစုကြည်ပြောကြားထားတဲ့မိန့်ကြားထားတဲ့အတိုင်းပြတ်ပြတ်သားသားနဲ့ကျွန်တော်ဒီမိုကရေစီကိုအောင်ဆန်းလမ်းပြန်တိုင်းမရရအောင်ယူရလိမ့်မယ်လို့ကျွန်တော်ဆုံးဖြတ်ထားပါတယ်ကျွန်တော်တို့ဆက်နေကြမှာခင်ဗျာဒီမိုကရေစီကိုမရရအောင်ယူမယ်အောင်ဆန်းလမ်းပြန်တိုင်းဆိုရင်ဒီလိုများအရင်ဖောက်ဆောက်ပလောက်ဖွဲ့ချုပ်ခြင်းနောက်ပိုင်းမှာအောင်ဆန်းလမ်းပြန်တိုင်းဘမပြရခိုင်းလို့ဟာနေတော့ဖောက်ဖို့ရှိနေဆွရတယ်ဟုတ်ကဲ့ကျွန်တော်လောလောဆယ်နေတဲ့တပီးလုံးကိုဒီဘက်မှာရှိတဲ့အဖွဲ့အစည်းအားလုံးပါဝင်တဲ့ဘာမန်နယ်ရှင်နယ်ကွန်ဂရက်ဆိုတဲ့အဖွဲ့အစည်းကိုကျွန်တော်တို့အဖွဲ့အစည်းအားလုံးပါဝင်နိုင်တဲ့လိုင်းပေါင်းစုံပါဝင်နိုင်တဲ့အဖွဲ့အစည်းတစ်ခုကိုကျွန်တော်တို့ဖွဲ့စည်းခဲ့ပါတယ်အခုတော့ဒီစန္ဒပြပွဲမှာလာရောက်စုယုံကြတဲ့ကျွန်တော်တို့ဒီမိုကရေစီရဲဘော်ရဲဖက်အပေါင်းတို့ကို၎င်းကျွန်တော်ဒီနေရာကနေပြီးတော့ဦးညွတ်ကြောင့်ပထမဆုံးကျွန်တော်ပြောကြလိုပါတယ်ကျွန်တော်လက်ထက်မှာကျွေးကြော်တန်တယ်ရှိပါလားခင်ဗျာကျွန်တော်ဒါတာဝန်ခံတယ်ကျွန်တော်တို့ဒီစစ်စိုးရကိုထောက်ကူပြချမယ် which
ချူရီဟိယာသက်ဒီရောဘီရူမာနီဟိယာသက်ဒီရောဘီရူမာနီဟိယာသက်ဒီရောFree!